ယခုသင်္ကေတစာကတော့တတ္တမရန်သိပံအခန်း၄အလှကြစရာနှင့်ဒြပ်များ၏သဘာဝ Periodic Table and Nature of Matter စာမျက်နှာ55ဖြစ်ပါတယ်မင်္ဂလာပါအားတို့တမီးတို့ရေဒီသင်္ကေတစာကတော့ဆရာမတို့ပတ်ဝန်းကျင်မှာရှိတဲ့အရာတွေကိုဓာတုဗေဒာနည်းအရ ရုပ်ရှင်တွေခွဲသားပုံတွေအကြောင်းကိုလေ့လာသွားမဲ့သင်ခန်းစာဖြစ်ပါတယ်ဒီသင်ခန်းစာကိုစတုထမာထဲမှာအနည်းငယ်မိတ်ဆက်ပေးခဲ့ပြီးသားဖြစ်ပါတယ်ဒါဆိုရင်သားတို့သမီးတို့သိရှိပီးသားအကြောင်းအရာတခုနဲ့သင်ခန်းစာကိုစတင်ပါမယ်သားတို့သမီးတို့အရင်းနှီးမှရှိတဲ့ကဲတယ်၊စာအုပ်၊ smartphone ၊သပွဲစတဲ့အရာတွေကိုဗာရီနဲ့ဖွေကြည့်ထားပါဒလေ ထပ်ပြီးတော့သူတို့ရဲ့ရုပ်အခြေအနေတွေအကြောင်းကိုတိရှိဖို့သင်္ကဲစာကိုစေဝင်တစားနဲ့ဆက်ပြီးလေ့လာကြရအောင်။ကဲတအားတို့သမီးတို့ရေအရာဝိတ္ထုတွေအားလုံးကို draft များနဲ့ဖွဲ့စည်းထားပါဗျာ။ဒါဆိုရင်ဆရာမတို့အရှိမအမီခဲ့တဲ့ပတ်ဝန်းကျင်မှာရှိတဲ့အရာတွေအားလုံးကိုဘာနဲ့ဖွဲ့စည်းထားတယ်လဲဆိုရင် draft များနဲ့ဖွဲ့စည်းထားပါဗျာ။ dress ညကိုထက်ပြီးခွဲခြားစိတ်ဖြာကြည့်တဲ့အခါမှာတော့ adam mode ခေါ်တဲ့အလွန်သိငဲ့တဲ့အမုံနေနဲ့ဖွဲ့စည်းထားတယ်ဆိုတာကိုတွေ့ရပါတယ် dress ညကိုအခဲအရှင်နဲ့အငွေ့ဆိုပြီးတော့ရုပ်အခြေ၃မျိုးနဲ့တွေ့နိုင်ပါတယ်အခဲမှာဆိုရင်ဥပမာအားဖြင့်စာအုံးခဲတန်လူ၏အယူအရှင်မှာဆိုရင်ရေ ချော်ရီးလူဤတွင်အငွေ့မှဆိုရင်ဥပမာအားဖြင့်ရေငွေဟိုက်ဒရိုဂျင်အောက်ဆီဂျင်စတာတွေပဲဖြစ်ပါတယ်ထပ်ပြီးတော့ဒရက်ညာရဲ့ရုပ်အခြေအသုံးမျိုးအကြောင်းကိုလေ့လာရအောင်ပထမအ우ဆုံးအခဲတအားတို့တမီးတို့ပတ်ဝန်းကျင်မှာရှိတယ်အခဲအခြေရှိတဲ့အရာဝတ္ထုတွေကိုကြည့်လိုက်ပါဥပမာဆိုရင်ကျောက်တုံးကျောက်ခဲတွေ throw မှာတိကျတဲ့အဓိပ္ပာယ်ရှိသလိုတိကျတဲ့ပုံသဏ္ဍာန်လည်းရှိပါတယ်။နေရာယူပြီးတော့ဖိသိပ်လို့မရပါဘူး။ပိထားတဲ့ပုံဟာဆိုရင်အခဲရဲ့ဖွဲ့စည်းတိဆောက်ပုံနမူနာငယ်ပုံစံဖြစ်ပါတယ်။ draft များကို atom လို့ခေါ်တဲ့အလွန်သေးငယ်တဲ့အမှုန်တွေနဲ့ဖွဲ့စည်းထားတာဖြစ်တဲ့အတွက်အခဲကိုလည်း အတမ်လို့ခေါ်တဲ့အလွန်အသိငဲ့တဲ့အမှုံတွေနဲ့ပဲဖွဲ့စည်းထားတာဖြစ်ပါတယ်။ပုံမှန်မြင်တွေ့ရတဲ့အတိုင်းအခဲမှာပါဝင်တဲ့အမှုံတွေဟာတိကျတဲ့အစီအစဉ်နဲ့စနစ်တကျစစ်လစ်စွာဖွဲ့စည်းထားပါဗာတယ်။ဒါကြောင့်အမှုံများရှားမှိုင်ရှိတဲ့နေရာလုဟာလေအလွန်သိငဲ့ပါဗာတယ်။ဒါကတော့ draft များရဲ့ရုပ်အခြေအသွင်းမျိုးတွေကမှအခဲဖြစ်ပါတယ်။ ဆက်ပြီးတော့အရေအချောင်းကိုလေးလိုက်ရအောင်အရေမှာတိကျတဲ့ဓုယ်ရှိပါတယ်ဒါပေမဲ့တိကျတဲ့ပုံသဏ္ဍာန်တော့မရှိပါဘူးဥပမာရေရှိ1လီတာ2လီတာဆိုပြီးတော့တိကျတဲ့ဓုယ်တွေပမာဏနဲ့တိုင်းတာလို့ရပါတယ်ဒါပေမဲ့အဲ့ဒီရေကိုရေတန်ဘူးထဲထည့်တာမဲဆိုရင်ရေတန်ဘူးရဲ့ပုံစံခွက်အတိုင်းရှိနေမှာဖြစ်ပြီးတော့ဖန်ခွက်နဲ့ປຽမ်းထက်မဲဆိုရင် ခံခွက်ရဲ့ပုံစံကွက်အတိုင်းပုံတရံတောင်းလဲတော်မှာပဲဖြစ်ပါရယ်။အရှင်ရီဟာနေရယူပြီးတော့ဖိသိပ်လို့မရပါဘူး။အရှင်မာပါဝင်းရဲ့အမုံတွေဟာအခဲလောင်းစစ်လက်စွာဖွေးသေးထားခြင်းမရှိပေမဲ့လည်းအချင်းချင်းဆွေးငေအားရှိပါရယ်။အမုံများသားမှရှိတဲ့နေရာလုံးဟာအခဲထံပို့ပြီးတော့ကျဲပါရယ်။ဒါကတော့ ဒရက်ည <yy> um ာရဲ <isa> ့ရုပ်အခြေသုံးမျိုးတွေကမှအရင်ဖြစ်ပါတယ်ဒရက်ညာရဲ့ရုပ်အခြေသုံးမျိုးတွေကမှနောက်ဆုံးတစ်ခုဖြစ်တဲ့အငွေ့အငွေ့တွေမှာတိကျတဲ့အထုတွေမရှိသလိုတိကျတဲ့ပုံသဏ္ဍာန်လည်းမရှိပါဘူးဒါ့အပြင်တိတ်တီးသွားအောင်ဖိသိပ်ထားလို့ရပါတယ်အငွေ့ရဲ့ဖွဲ့စည်းတည်ဆောက်ပုံနမူနာငယ်ပုံစံမှမြင်တွေ့ရတဲ့အတိုင် အငွဲ့မှာပါဝင်တဲ့အမှုန်တွေဟာစနစ်တကျဖွဲ့စည်းထားခြင်းမရှိပါဘူး။ဒါကြောင့်အမှုန်များချာမှရှိတဲ့နေရာလုံးဟာအလွန်ကျဲတဲ့အတွက်လားရာမျိုးစုံကိုလွတ်လပ်စွာရွှေ့လျားနိုင်ပါတယ်။ဒါကတော့ draftman ရဲ့ရုပ်အခြေသုံးမျိုးတွေကမှအငွဲ့ဖြစ်ပါတယ်။တအားတို့တမီးတို့ရဲ့သင်္ကန်းစာကိုပြန်ပြီးအနှစ်ချုပ်ကြည့်မယ်ဆိုရင် စီအမားတို့ပဝင်ခြင်းမှာရှိတယ်အရာဝိတ္ထုမှန်သမျှကို draft များနဲ့ဖွဲစည်းထားပါတယ် draft များကိုတော့ atom လို့ခေါ်တဲ့အလွန်သေးငယ်တဲ့အမှုန်တွေနဲ့ဖွဲစည်းထားပါတယ် draft များမှာအခဲအရင်နဲ့အငွေ့ဆိုပြီးတော့ရုပ်အခြေ၃မျိုးရှိပါတယ်ဟုတ်ပြီသင်္ကေတစာကိုလေ့လာပြီးသွားတာဖြစ်တဲ့အတွက်သင်္ကေတစာ ਨੇ သက်ဆိုင်တဲ့မေခွန်းလေးတွေကိုဖြေကြည့်ရအောင်เนาะ နံပါတ်1တီးခနာကူမှာပါဝင်သောရုတ်အချင်မတူသည့် drop ၃မျိုးကိုဖော်ပြပါနံပါတ်2တန့်ရှိများအသက်ရှင်နေထိုင်ရန်လိုအပ်သောအခဲအရင်နဲ့အငွေ့အချင်ရှိ drop ၂မျိုးစီကိုဖော်ပြပါသင်္ကေသာကိုဂရုတစိုက်လေ့လာပြီးကြတဲ့အတွက်တအားတို့သမီးတို့ကိုဆီယမ်မားကကျေးဇူးတင်ပါတယ် အခဲလေးရဲ့စိတ်ဝင်စားကြကောင်းတယ်နောက်ထပ်တင်ငဲစာတွေမှာပြန်လည်ဆောင်တွဲကြပါစု